ကျွန်တော်တနေ့တနေ့ဘာတွေလုပ်တယ်ဘယ်တွေသွားတယ်ဘယ်တွေလာတယ်ဆိုတာကိုဖိကျင်မဲ့ကျွန်တော်ပြည်သက်တွေအတွက်ကျွန်တော်ဒီနေ့ဒီဗီဒီယိုလေးမှာပြောပြပေးသွားပါမယ်အခုကျွန်တော်ရောက်နေတာတော့ဒါဖူမန်ဟိုတယ်ဖြစ်ပါတယ်ကျွန်တော်မနေ့ညကမန္တလေးကိုရောက်တဲ့အချိန်မှာဖူမန်ဟိုတယ်မှာအိတ်ခဲ့ပါတယ်မနေ့တုန်းကတော့ခုနှစ်ဆယ့်ရှစ်လမ်းမှာဒီ ဆန်ထရယ်ပွိုင်းရှော့ပင်းမောပွင့်ပွဲကိုကျွန်တော်ဖဲကျူးသွားဖြစ်ပါတယ်ပြီးတော့ရုပ်ရှင်သွားတယ်ဆန်ထရယ်ပွိုင်းမင်္ဂလာရုပ်ရှင်မှာသွားပြီးတော့ပြည်သက်တွေသွားပြီးတော့နှုတ်ဆက်ပါတယ်ရုပ်ရှင်ကြိုက်တဲ့ဆိုတကယ်ကြီးတဲ့စက်ပြီးများဝေးပေးပါခင်ဗျာ 1 2 3 အားလုံးကျေးဇူးတင်ပါတယ်ပါပြီ။ဟုတ်ကဲ့ဒီကနေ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 ့